nuclear ရေငုပ်သင်္ဘောတွေဟာဘာလို့ပင်လယ်ကျမ်းပြင်နဲ့တောမသီးစင်တာလဲဆိုတာသိသိပါသလားဒီရေငုပ်သင်္ဘောကြီးတွေကရေတွေကိုရေနွေးငွေအထူးပြောင်းလဲဖို့အတွက်ရေဒီယိုတက်တီကြွလောင်စာတွေကိုအသုံးပြုကြပါတယ်အဲဒီကနေထွက်လာတဲ့ရေနွေးငွေတွေကတာဘိုင်ဂျင်နရေတာတွေကိုလဲပတ်စီပြီးသင်္ဘောကြီးတစ်ခုလုံးရွေ့လာဖို့နဲ့စက်ပစ္စည်းတွေအလုပ်လုပ်ဖို့လိုအပ်တဲ့လျှက်စစ်စွမ်းအင်ကိုထုတ်ပေးတာပါဒါပေမဲ့ဒီလုပ်ငန်းစဉ်မှာပြဿနာတစ်ခုရှိပါတယ်ရေဒီယိုတက်တီကြွပစ္စည်းတွေကနေအလွန်များပြားတဲ့ပြင်းထန်တဲ့အပူစွမ်းအင်တွေထွက်လာတဲ့အတွက်နျူကလ িয়ার ထပ်ပေါင်းဖို့ကြီးအပူလွန်ကေမသွားအောင်အပြင်ကရေကိုသွင်းပြီးအမြဲတမ်းအေးခံပေးနေဖို့လိုအပ်ပါတယ်အရေးကြီးဆုံးအချက်ကတော့အဲ့ဒီလိုအေးခံဖို့ရေသွင်းတဲ့စက်ကိရိယာကသင်္ဘောရဲ့အောက်ခြေပိုင်းမှာတည်ရှိနေတာပါပဲဒါကြောင့်မလို့နျူကလ িয়ার ရေငုပ်သင်္ဘောတွေကိုပင်လယ်ချမ်းပြင်နဲ့တွားမထိစေဖို့တင်းတင်းကြပ်ကြပ်တားမိထားပါတယ်အနည်းဆုံးကျမ်းပြင်နဲ့မီတာ40အကွာကနေပဲမောင်းနေရပါတယ်တကယ်လို့သာကျမ်းပြင်နဲ့တွားထိမိမယ်ဆိုရင်အေးခန်းစနစ်ထဲကိုတေတွေရွှေနွမ်းတွေဝင်ထွားပြီးတက်ပေါင်းဖိုကြီးပျက်စီးသွားနိုင်လို့ပါခက်ပါတယ်